ကျွန်တော်ကကျွန်တော်ပြိုင်ကြအောင်စမှုပါအစိုးရလွှမ်းမိုးရဲ့အမိကြီးတော့ပါခင်ဗျာကျွန်တော်တို့ညီကိုနှစ်ယောက်ဒါကတော့ကျွန်တော်ကိုဝင်ခွဲတော့တယ်ဟုတ်ကဲ့ရာသာချင်းကကျွန်တော်ကအောင်စမှုကျွန်တော်ညီကိုနှစ်ယောက်ကိုလည်းလိုင်းပေါ်မှာလည်းအားပေးကြအောင်နောက်ဆုံးတကနေ9ယောက်ပေါ့ရွေးတဲ့မှာကျွန်တော်တို့ပါပါတယ်မရရသူရာသာပုတ်စီရကိုရာသာပုတ်စီရကျွန်တော်ဆရာပါဟုတ်ကဲ့ကျွန်တော်ရာသာနေဝင်ဒီအဲ့မှာကျွန်တော်ဒိုင်လူကြီးလေဟုတ်ဟုတ်ဟိုနဖွေးပေါက်ကနဖွေးပေါက်မှာအလားကတော့နေသားမှာမနောက်ပါနဲ့မတားမှာငယ်တုန်းလေးကျူးသားတာငယ်တုန်းလေးကျူးသားသူကအခုကအသက်က50နှစ်ရှိနေပြီဘယ်လို16နှစ်ပဲရှိပြီ16နှစ်ဒီကမင်း16နှစ်ဆိုထောင်နေပြန်မဟုတ်ဘာပြောလဲအမြဲတမ်းပါကျွန်တော်ညီကိုနှစ်ယောက်တွေ့အမြဲတမ်းပြောရပါတယ်ဇကာပဲရိုက်ရိုက်စင်ပေါ်မှာသူလည်းကျွန်တော်တို့ presenter ဟာသားတွေလည်းကျွန်တော်ဟာသားလေးဖြစ်တော်ကြီးပါပဲဟုတ်ကဲ့โอเคမင်္ဂလာပါအခုရွေးရင်စီးကိုလာရဆိုတာဆန်ငါးပြီတဲ့နောက်ပြီးတော့ဟိုစီဘူးပါတယ်တဲ့ငါးတစ်တပ်ဘူးပါတယ်ဝေတတောင်းပါတယ်ဆိုလို့ကျွန်တော်လာပြီးတော့ထောက်တာပါကျွန်တော်ဒရိုက်တာအောင်စမှုပါအစိုးရလွှမ်းမိုးရဲ့အမိကြီးတော့ပါခင်ဗျအခုမှဦးဆုံးဒါပထမဦးဆုံးကြိမ်ဘာရောက်ထုတ်ပြတာရအောင်ဆွဲခေါ်လာကတ်တီးရတော့ကြာပြီရှိကျွန်တော်တို့အတင်းဝင်ကတ်တီးရှောက်တာတော့ကြာပြီခင်ဗျာဒါနဲ့ကျွန်တော်တို့ကအခုမရသေးတာပေါ့နော်ကျွန်တော်ကိုဗစ်မဖြစ်ခင်เนี่ยကျွန်တော်တင်လာတာဟာကိုကျွန်တော်ကြာလဲကြာပြီပေါ့ဒါပေမဲ့မရသေးဘူးပေါ့ဒါကြီးကျွန်တော်ဒီဌာနေပြီးတော့ဒီအထက်လူကြီးတွေကနေပြီးတော့ကျွန်တော်တို့တင်တော်တယ်ကျွန်တော်တို့ရဲ့စီနီယံကတ်လေးတွေချပေးဖို့အတွက်ကျွန်တော်ဆောင်းလိုင်းနေရပါတယ်ခင်ဗျာဟုတ်ကဲ့လက်ရှိခုပါဟိုအားကိုးနေရလဲဆိုတော့ပွဲလန်းတပင်ရာသီဆိုတော့ကျွန်တော်ခုပွဲတွေကတောက်လျှောက်ကျွန်တော်လာရှုမှလည်းပွဲတက်ကြရတယ်ပကိုးပြင်မုံကြီးပွဲကြရတယ်အခုပွဲတွေပေါ့နော်နယ်တွေတောက်လျှောက်ကျွန်တော်သွားရတယ်အခုလက်ရှိမှာတော့3ရက်ဒီနေ့ဆို4ရက်ရှိပြီပွဲလေးပြန်လာတယ်အဲပွဲလေးအားကိုးပြီးတော့လည်းကြရတယ်အခုလည်းကျွန်တော်တို့ရုပ်ရှင်စီးရုံးမှာအလူရှင်ရှိရှိတယ်လို့ပေါ့နော်လာပြီးတော့စံတွေစီတွေလူသားတွေကျွန်တော်တို့ရတဲ့အတွက်ကျွန်တော်အရင်လည်းပီတိဖြစ်ရပါတယ်ဝမ်းလည်းဝမ်းသာပါတယ်အလူရှင်တွေလည်းအမြဲတမ်းဖိတ်ခေါ်ပါတယ်ကျွန်တော်တို့ဇက်ဖို့ဇက်ရံတွေကပြောမယ်ဆိုရင်အကုန်ဆင်းရဲပါတယ်အဲ့ဒါလေးကျွန်တော်ပြောချင်ပါတယ်ခင်ဗျာလူပေးကြပါလို့အတူတူရှေ့ဟုတ်ကဲ့ဟုတ်ကဲ့အားလုံးရဲ့ကိုယ်စားပြောတာကျွန်တော်ကတော့လက်ရှိဝဲတော့ပဲပွဲမှမကြသေးခင်ဗျာလမ်းပြီးတဲ့နှစ်တည်းကတော့ကပါတယ်ဒီနှစ်ကတော့ကျွန်တော်ဇကာနာနဲ့ပတ်သက်ပြီးတော့ရိုက်ကူးနေတာဖြစ်တဲ့အတွက်ငွေပင်လက်ချာအမေသားဆိုတဲ့ဇကာကိုကျွန်တော်ကိုယ်တိုင်ရေးပြီးတော့ကျွန်တော်ဇန်လန်းဇန်ညွန်ရိုက်တာတော့ကိုအောင်ဟိမ့်ပါခင်ဗျာအခုနောက်တကအဒုတိယကနှစ်ဘောဒီကငွေပင်လက်ချာအမေသားဇက်ကသူကနှစ်ဘောဇလန်တွေအဲသူကဒီပထမဘောမှာသူကမိဘဟိုလှုပ်ကျွေးနေနေမိဘလှုပ်ကျွေးနေနေပေါ့လူရန်ကားတစုရဲ့လှုပ်ကြံမှုကြောင့်တည်သွားတဲ့အချိန်မှာမိဘကိုတာဝန်မကျေဘူးဆိုတဲ့စိတ်ကစွဲလန်းပြီးတော့အဲသူ့မိဘကိုတာဝန်ချေခြင်းနဲ့စိတ်နဲ့နောက်တစ်ဘောမှာသူ့ရဲ့ရှစ်သူရဲ့ဘိုက်ထဲမှာသူတဘောကပြန်ဝင်လာပြီးတော့မိဘကိုပြန်လေလှုပ်ကျွေးတဲ့ကားဒုတိယကားကတော့မိဘမြေကြီးကားတက်တည်ဆိုတဲ့ဇက်ကဖြစ်ပါတယ်အဲ့ဒီကားပြီးတော့အခုနောက်ဒုတိယတတိယကားကျွန်တော်ဆက်ရိုက်နေတာကတတိယကားပဲကျွန်တော်ပါတယ်ဟာဒါအောင်ဆုံးမှာပါပါဒါတကယ်ကြီးဒီဘက်ပါပါတယ်အဲ့တော့အဲ့ဒီကားကမင်းနမကျွန်တော်မျက်ရည်မခိုင်ပေါ်ဝါကိုင်းဆိုတဲ့ဇာတ်ကားတော်တော်မခိုင်တာကိုတော်ကိုတော်ငိုခဲ့ရပါတယ်ဟာဘာကြီးပြောတာလဲကိုတော်လေးကိုတော်ပြောတာလေးကိုဘက်ပါတယ်မင်းနမကျွန်တော်ညီလေးပေါ့ဒီမင်းသားလေးတတိယမင်းသားလေးကိုကျွန်တော်တင်ပေးနေတာပါနောက်ချက်သူကတော့ producer ပေါ့နော်သူက producer ပေါ့အဲဒါပေမဲ့မင်းသားမန်ကိုလည်းအလူရှင်လို့မင်းသားမန်အလူရှင်လည်းပြောလို့ရတယ်ဟုတ်ကဲ့တော့ဟိုပတ်ဆက်ဆိုလည်းမတုံ့တူဘူးတော့မင်းသားမင်းသမီးတွေအစိုးတော်တွေအကုန်လုံးကအလုပ်ပေးတဲ့ကျေးဇူးရှင်ပေါ့ဟုတ်ကဲ့သူကအကုန်လုံးကြီးတဲ့အဲခက်ခဲနေတဲ့အမှုပြန်သမားတွေကိုအားလုံးသူကခေါ်ပြီးတော့ကျွန်တော်ဒီဇာကားရိုက်တဲ့နေရာမှာခမင်းလည်းကြွေးတယ်တရင်လည်းပေးတယ်အဲ့တော့အဲပေးတဲ့ကြီးကိုပြောချင်တာတော့ကျွန်တော်နဲ့အတူပေါ့ကျွန်တော်ရဲ့မင်းသားတက်လေးမန်ကိုလည်းအားပေးရှိခင်ပြီးတော့အားပေးကြပါဦးလို့ပြောကြည့်ပါလေခင်ဗျာကျွန်တော်တို့ညီကိုနှစ်ယောက်ဒါကတော့ကျွန်တော်ကိုဝင်ခွဲတော့တယ်ဟုတ်ကဲ့ရာသာချင်းကောင်ကျွန်တော်ကတော့အောင်ဆုံးမို့ကျွန်တော်ညီကိုနှစ်ယောက်ကိုလည်းလိုင်းပေါ်မှာလည်းအားပေးကြအောင်ပေးတဲ့ယူအမြင်မ်းလေးစားပါတယ်အဲအခုအင်တာဗျူးတဲ့အင်တာဗျူးအင်ဂျင်နီယာတွေရောပေါ်ပူလာပေါ်ပူလာတဲ့အင်တာဗျူးတာဒီဘက်ကဘယ်လိုခေါ်ရမလဲဒါမီဒီယာဝင်းအဲအဲဒီဗျူးတဲ့အဲ channel တွေအားလုံးကိုနော်ကျေးဇူးအများကြီးတင်ပါတယ်စိတ်ချမ်းသာခြင်းကိုကြီးကျမကြီးနဲ့ပြည့်စုံနိုင်ပါသည်ဘေးသက်ကြီးလဲကျွန်တော်တို့အမြဲတမ်းအပိတ်ကြပါလို့ရာဇနေဝင်ကျွန်တော်တို့ပုံလူပြိုင်ပွဲမှာကျွန်တော်တို့အားလုံးပထမသကတင်ရွေးရွေးချယ်တဲ့မှာ195ယောက်ပါအဲသကတင်ရွေးချယ်ပွဲမှာအဒုတိယအရင်မှာကျွန်တော်တို့85ယောက်အဲအဲ့လိုနဲ့ရွေးလာခဲ့တာပေါ့နော်နောက်ဆုံးသကတင်9ယောက်ပေါ့
ရွေးဆိုင်မှာကျွန်တော်တို့ပါပါလေမမရဲရသူရာဇာပုတ်စီရသူရဲ့ရာဇာပုတ်စီရကျွန်တော်ရှေ့ရပါဟုတ်ကဲ့ကျွန်တော်ရာဇာနွေဒီအဲ့မှာကျွန်တော်ဒိုင်ကြီးလေဟုတ်ဟုတ်ဟိုနောက်ဝေးပေါက်ကနောက်ဝေးပေါက်မှာအလားကနောက်နေသားမှာမနောက်ပါနဲ့မတားမှာဟုတ်ကဲ့ခင်ဗျအဲ့တော့ကျွန်တော်ဆရာကိုရာဇာပုတ်စီရတေပြလမ်းညုံမှုနဲ့ကျွန်တော်ရာဇာနွေပြန်ကွက်မှာဝင်ပြန်ခဲ့တဲ့ခဲ့လို့နော်ရွေးချယ်ခံခဲ့ရပါတယ်ခင်ဗျဟုတ်ကဲ့ပါအခုလည်းလက်ရှိအမှုပြန်လုပ်ငန်းတွေကိုကျွန်တော်တကိုသွန်းရှိမြတ်ညံသွန်းရှိမြတ်ပေါ့ကျွန်တော်ပိတ်သက်ကြီးကိုချပြအထီးတဲ့ကောင်းတာတွေချပြသွားပါအောင်မယ်လို့ညီကပြောချင်ပါတယ်ခင်ဗျာငယ်တုန်းလေးကြိုးစားတာကငယ်တုန်းကြိုးစားတာအခုကအသက်က50နှစ်ရှိနေပြီဘယ်လို16နှစ်ပဲရှိပြီ16နှစ်ဒီကမင်း16နှစ်ဆိုတာထောင်နေပြန်ပါဘာပြောနေအမြဲတမ်းပါကျွန်တော်ညီကိုနှစ်ယောက်တွေ့အမြဲတမ်းပြောရပါတယ်ဇကာပဲရိုက်ရိုက်စင်ပေါ်မှာဆိုလည်းကျွန်တော်တို့ presenter ဟာသားတယ်ဟာသားတွေလည်းကျွန်တော်ဟာသားလေးကျွန်တော်ကြီးပါပဲဟုတ်ကဲ့အဲ့တော့ကျွန်တော်ပြည့်ပေးသက်ပျော်အောင်ပေါ့ဒီလိုလည်းဖန်သီးပေးရတာဟုတ်ကဲ့ပျော်လေးပေါ့အဲ့ဟာဟိုကျွန်တော်တို့ရာသာကျင်းကောင်းနေကျွန်တော်အောင်ဆုံးမှုအားပေးကြပါနော်ဟုတ်ကဲ့ခင်ဗျာကျေးဇူးများတင်ပါတယ်